အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ဆရာပိုင်း 2D3D channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့မှာကတော့ 3D 6.6 ကရရှိတဲ့ 2D မွေးကွက်အပိုင်း network ကိုဒီဗီဒီယိုလေးမှာခြားပြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတို့ပြောချင်တာကကျွန်တော်ဒီဘက်ပျောက်နေတာကတော့ကျွန်တော် Telegram နဲ့ Viber ကိုရောက်နေဖြစ်ပါတယ် Telegram နဲ့ Viber မှာကျွန်တော်ဘာတွေပြပေးနေလဲဆိုတော့ကျွန်တော်ပြရမယ်မိတ်ဆွေတို့နော်ဒါကတော့ Telegram မှာ Telegram မှာကျွန်တော် group လေးဖွဲ့ပြီးတော့မိတ်ဆွေတို့အတွက်နေတိုက်တွေဟူးမကြော်တွေပတ်သီးတွေပြီးတော့ရှိရကျွန်တော်တို့ဒီအကုန်လုံးပေါ့နော်အဲစားရုံမွေးခွက်တည်းဆာကျွန်တော်အကုန်လုံးချက်ထားပေးတာကျွန်တော်ရေပက်မှာဆိုရင်ကျွန်တော်နေကုံစားကနေပြီးတော့ကျွန်တော်ဟိုပက်တီတလုံးထုတ်ပြီးတော့ခဏပေးခဲ့တယ်မှာကျွန်တော်ဟို9တစ်ဆိုတော့ခဏလေးရတယ်အောင်ခဲ့တယ်ပေါ့အဲ့တော့ကျွန်တော်လည်းမိုးဘူးတွေပေးချရတော့လည်းကျွန်တော်ရေစစ်တင်ပါတယ်အဲ့တော့ကျွန်တော် Telegram group ဖွဲ့ထားတယ်ပြီးလို့ရှိရင်ဒီဟိုပြီးလို့ရှိရင်ကျွန်တော်ဒီ Viber မှာလည်းရှိရပေါ့နော် Viber လည်းရှိတယ်အဲ့တော့မိတ်ဆွေတို့ဝင်မယ်ဆိုလို့ရှိရင်ဟိုခဏနေအကုန်လုံးကလကားရမယ်ဗျာ 2D လည်းထိုးရမယ်ပြီးလို့ရှိရင်ဟိုဒီနေတိုက်တွေအစားပေးမှာဖြစ်တဲ့အတွက်ဝင်ကျလို့ရှိရင်ကျွန်တော်ရဲ့ဒီအခု comment ဒီ video ရဲ့ comment မှာကျွန်တော် link ချပေးမယ် Viber ရဲ့ group link လည်းချပေးမယ် Telegram group ရဲ့ link လည်းချပေးမယ် Telegram ရှိတဲ့လူတွေက Telegram မှာလာပြီးတော့ဝင်လို့ရတယ် Viber ရှိတဲ့လူတွေက Viber မှာလာဝင်လို့ရတယ်ပေါ့နော်အဲ့တော့ Viber သုံးတဲ့လူက Viber ဝင် Telegram သုံးတဲ့လူက Telegram မှာဝင်လို့ရတယ်ကျွန်တော် group link နှစ်ခုချပေးလိုက်မယ်နော်ဆရာပိုင်ရဲ့ဒီ free group ဆိုပြီးတော့ကျွန်တော်ချပေးလိုက်မယ်အဲ့တော့မိတ်ဆွေတို့ကမဖြစ်မနေလာပြီးတော့ join ပြီးတော့ဝင်ပေးပါဝင်လို့ရှိရင်တော့ကျွန်တော်တို့ဒီ gain တွေလည်းအကုန်လုံးရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရတဲ့အစားရမယ်ကျွန်တော် free ပေးတဲ့ဟာလေအကုန်လုံးရပြီပေါ့နော်အဲ့တော့မိတ်ဆွေတို့ကိုဒါသတင်းကောင်းလေးပြောချင်လို့ကျွန်တော်ဒီဗီဒီယိုလိုရင်းနဲ့ထည့်ပြလိုက်တာဖြစ်ပါတယ်အဲ့တော့ဝင်မယ်ဆိုတဲ့လူတွေကကျွန်တော်ရဲ့ comment လေးမှာတစ်ချက်ဝင်ကြည့်လိုက်ပါ comment မှာကျွန်တော် link နှစ်ခုချပေးထားမယ်အဲ့ဒီ link ကနေပြီးတော့မိတ်ဆွေတို့ဝင်လာပြီးတော့ဟိုကနန်းလေးယူမယ်ပေါ့နော်ဒါဆိုမိတ်ဆွေတို့တပတ်စာလုံးလဲ AC ဟိုဆရာလေးစီကျွန်တော်ဒီခိုက်ရစရာမလိုတော့ဘဲနဲ့ကိုပိုင်ထိုးလို့ရရပေါ့နော်ကြည့်ဒါဆိုရင်ကျွန်တော် view လေးဆက်ပြီးတော့ကြည့်ရှုပေးကြပါဦးဗျာဆိုတော့ video လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်ဒီ dashboard လေးနဲ့ပြပြီးမယ်နော်အဲ့တော့ကျွန်တော်တို့ထွက်ရှိတဲ့ကဏ္ဍက6 ထွက်ရှိရဖြစ်တဲ့အတွက်အဓိက3လုံးကျွန်တော်တို့ဗာလုပ်ပေးရမလဲပေါင်းပေးရမယ်ဗျာနော်6ရဲ့2ရဲ့ပေါင်းတော့8 8ရဲ့6ရဲ့ပေါင်းတော့ကျွန်တော်4လို့ရရှိပါတယ်အဓိက4လေးကိုကျွန်တော်ဗာပြန်လုပ်ပေးရမလဲဆိုလို့ရှိရင်ပြန်ပြီးတော့စားပေးရပါမယ်နော်6 2 6လေးကိုကျွန်တော်တို့ပြန်တီးပြီးတော့အဓိက4လေးနဲ့ကျွန်တော်စားပေးရပါမယ်ဒါမွေးကွက်ထုတ်တာပေါ့နော်ဒါစင်စားလိုက်ကြအောင်4တက်လီက4ဖြစ်တဲ့အတွက်ကျွန်တော်တို့2ကျွေးပါတယ်ပေါ့နော်2ကျွေးနဲ့ဒါတော့2တလုံးဆွဲချတယ်၄၅လီက20ပေါ့နော်အဲ့တော့ကျွန်တော်ဒီမှာထပ်ချင်လဲညက်တလုံးထပ်ချင်ပါတယ်အဲ့ဒီကညက်တလုံးဆက်ချင်လို့ရှိရင်ဘေးမှာရှိတဲ့6ကိုဆွဲချမယ်အဲ့ဆိုကျွန်တော်နောက်တလုံးထုတ်မယ်၄6လီပေါ့နော်၄6 24ဖြစ်တဲ့အတွက်ကျွန်တော်ဒီမှာအဲ၄6 24အဲ့တော့ကျွန်တော်အကျွင်းလေးကဘာကျွင်းမလဲအကျွင်းလေးမှာက2ကျွင်းတယ်မေးဆိုလို့မှတ်ပြီးအောင်နော်အကျွင်းလေးမှာက2ကျွင်းတယ်ဟိုဒီထိတ်မှာကျွန်တော်ရရှိတဲ့ကန်လေးက156ပြီးလို့ရှိရင်ဒီမှာစားလက်က4ဖြစ်တဲ့အတွက်အဲ့ဒါလေးကိုအမှတ်မှတ်ထားမယ်နော်โอเคဆောနာကျွန်တော်ရရှိတဲ့ကန်လေးကဘာလေးအောင်156ပေါ့နော်156ဖြစ်တဲ့အတွက်အဓိက156လေးမိတ်ဆွေတို့ပြန်ပြီးတော့ပေါင်းပေးရမယ်ဗျာ156ကိုပေါင်းကြည့်ရ105ရဲ့ပေါင်းတော့6 6ရဲ့6ရဲ့ပေါင်းတော့2လို့ရရှိပါတယ်ပြီးရင်ကျွန်တော်တို့ဒီအပေါ်ရှိခဲ့တဲ့ကျွန်တော်ကဏ္ဍတလုံးကရော4နဲ့စားတာနော်4တလုံးဖြစ်တဲ့အတွက်4လေးရေးလိုက်မယ်ပြီးအောက်ကအကျွင်းလေးကျ2ဖြစ်တဲ့အတွက်2ရေးလိုက်မယ်နော်ကြောက်စင်းထိတ်မှလည်းကျွန်တော်ကဏ္ဍတလုံးရှိအောင်ကျွန်တော်အဲ့ဒီကဏ္ဍအောက်မှာပြန်ဆွဲချလိုက်မယ်နော်အဲ့တော့သူတို့ကိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုလို့ရှိရင်နှက်ခတ်ပြောင်းပေးရမယ်ကျွန်တော်နှက်ခတ်ပြောင်းပေးရမယ်အဲ့ဒီနှက်ခတ်ကဘာနှက်ခတ်လဲဆိုရင်ထိုင်းနှက်ခတ်ထိုင်းနှက်ခတ်မသိသေးတဲ့လူကတော့ဟိုဒီရပဲဆက်ပြီးကြည့်လိုက်ပါတော့ဒါဆိုကျွန်တော်4ရထိုင်းနှက်ခတ်ကကျွန်တော်8ဖြစ်ပါတယ်8 4ရထိုင်းနှက်ခတ်က8ပြီးရင်2ရထိုင်းနှက်ခတ်က3ပါ2ရထိုင်းနှက်ခတ်3ဖြစ်တဲ့အတွက်ကျွန်တော်ရရှိတဲ့ကဏ္ဍက833ဆိုတဲ့ကဏ္ဍလေး3လုံးရရှိတယ်အဲဒီက3လုံးရရှိလို့ရှိရင်အဲဒီကကဏ္ဍလေးကိုကျွန်တော်တို့ပြန်ပြီးတော့ဒုတိယကဏ္ဍနဲ့ပြန်ပြီးတော့ကျွန်တော်ခွဲပြပြီးမယ်833ရရှိတာဖြစ်တဲ့အတွက် 833ဒါဆိုရင်သူ့ကိုကဏ္ဍပြန်ခွေရမယ်ပေါ့နော်ကဏ္ဍပြန်ခွေရမှာဖြစ်တဲ့အတွက် 8ကိုကျွန်တော်ထိတ်ရှင်းနဲ့ထားပြီးခွေမယ်ဆိုလို့ရှိရင် 83တကွက်ပြီးရင်ကျွန်တော်တို့33တကွက်เนาะ33တကွက်တကွက်ပြီးရင်38တကွက်ဒါဆိုရင်ကျွန်တော်ပြန်ခွေထားတာကကျွန်တော်ဒီဟိုအမေရိကန်ကျွန်တော်3ကွက်ရတယ်3ကွက်ရတယ်ဆိုပေမဲ့ဒါကဒီ8338ဆိုကြတာဒါအာကွက်ဖြစ်သွားပြီဖြစ်တဲ့အတွက်မိတ်ဆွေတို့တရရှိတဲ့ကဏ္ဍကဘာဖြစ်မလဲဆိုရင် 83 နဲ့33ပေါ့เนาะအဲ့တော့ကျွန်တော်ကဒါလေးကိုကျွန်တော်အရောင်းလေးတစ်ယောက်အနီအောင်ရေးလိုက်မယ်เนาะ83နဲ့33 8ဟောဒါတိတ်မထင်ဘူးပြ sorry ပြကျွန်တော်အဝါနဲ့ပဲပြန်ရေးတော့မယ် sorry83နဲ့33နဲ့ပေါ့နော်အဲ့တော့မိတ်ဆွေတို့ဟို6နဲ့6ကရရှိတဲ့ကဏ္ဍကဒီမှာကဏ္ဍကြီးနဲ့ရေးလိုက်မယ်83တကွက်နဲ့အပူက33တကွက်နဲ့အဲဒီက2ကွက်ကိုမိတ်ဆွေတို့ကဒီမွေးကွက်အနေနဲ့ထိုးပေးရမယ်ဒါအလွယ်တကူထိုးရမယ့်မွေးကွက်တွေပေါ့နော်833 83နဲ့33နဲ့ပဲအဲ့ဆိုကျွန်တော်6နဲ့6ကရရှိတဲ့တူဒီမွေးကွက်က83တကွက်နဲ့33တကွက်ဆိုတော့2ကွက်ပဲရှိပါတယ်ပေါ့နော်ကြည့်ဒါဆိုရင်ကျွန်တော်မွေးကွက်ကလည်းအရင်နဲ့တာဖြစ်တော့မိတ်ဆွေတို့တဲ့ဒါပေါက်ကလည်းတန်းကောင်းတဲ့ပေါက်ကလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လိုက်ပြောရလိမ့်မယ်ပြန်ပြောဦးမယ်မိတ်ဆွေတို့ကျွန်တော်နေတိုက်တရားစာဟူးမကြော်ဒီပတ်သီးတဲ့စာအကုန်လုံးကျွန်တော်ချက်ပြပေးတဲ့ကျွန်တော် Telegram ဖွင့်ထားတယ် Viber ဖွင့်ထားတယ်အဲ့တော့ Viber မှာဝင်ကျင်တဲ့လူတွေက Viber link လေးကလာဝင် Telegram ဝင်ကျင်တဲ့လူတွေက Telegram link ကနေလာဝင်ပေးလို့ရပါတယ်အဲ့ဒါက link တွေကိုဒီမှာချက်ပြပေးမှာလဲဆိုလို့ရှိရင်ဒီ video ရဲ့ comment မှာချက်ပြပေးမှာအဲ့တော့ comment လေးကိုမိတ်ဆွေတို့ဝင်ကြည့်လိုက်တာနဲ့ကျွန်တော်ရဲ့ link လေးတန်းတွေ့ရလိမ့်မယ်အဲ့ဒါက link လေးနှိပ်ရပြီးတော့ကျွန်တော်ရဲ့ဒီ
group လေးတွေမှာဝင်လာရုံပဲเนาะအဲ့ဒီက glory မှာဆိုရင်မိတ်ဆွေတို့ Chinese တက်တဲ့ခဏလေးလည်းရှိတယ်အကုန်လုံးကျွန်တော်ဖြားပြပြဖြစ်တော့တယ်မိတ်ဆွေတို့မဖြစ်မနေလာရောက်ဝင်ရပါဘူးအားလုံးဖိတ်ခွာပါရခင်ဗျာ